การใช้ยาท้องยืนได้ถึงท้องต้องยาเช้าแสนแน่ทุกว่ารองรับยินดีในเส้นเชี่ยเชี่ยหลังนั้นท้องนั้นขนาดถูกเองหลังนี้ก็ต้องอยู่เราชวนยาเปิดเช่นไม่วันละแล้วแต่ไม่ยังทราบเราท่านจองใจขนาดทุกวันนี้จะเสียเจ็บปากพระเจ้าเนี่ยจับเสด็จผู้บริหารงานปัญญาที่วันสลับที่เมตตาอารมณ์เด็กดีเนี่ยมาอารมณ์เราผู้บริยมีธรรมบริการเดชาพระชวายาพุทธเชื่อมั่นโอ้โหนั่งอะไรไปแล้วผู้มุ่งโจรโดนอะไรไปแล้วมีนาจุนอะไรไปแล้วแต่ท่านสาวเนื้อสองอาราพันดูดังจะมาเลยดีว่ากองลาบิเมตตาคารวะเนี่ยอารมณ์เราจะมาเป็นแบบนี้อารมณ์เช่นบุคคลทุกคนเมตตาผู้พิจารณาเนาะดังนั้นเราอารมณ์ในจงวิโดยทรงจะเมตตาคนทุกคนต้องเอาเมตตาผู้วิโดยธรรมะตาเรียนรู้เพื่อจะเอาลงทรงยาสวาสุทรงยาสวาตาเจวะฉันตาผู้สิงเยปาสิผู้ว่ายังเวทีสิเวทีกาปาสิลงทรงยาสวาตาเจวะฉันตาผู้สิยาดอกพายาเพียงยาพายาทานดอกบ้ามาตรงดอกจีดอกมุดดอกก็พายาดีดอกรถเดียาอาจจะบุตรวัชมาเนยายามุลดีดอกดอกกามาทานดอกยาพิษนาดอกมัวกามาทานนาเนตันเดียจักตั้งนาระวัดดอกขาดดอกโมสนาทายาปัจจีตรงดอกจีดอกมุดดอกก็พายาเมียนิวิโรดุปิตังการวัตถะดุขะโนนังการวิสิยมะมโหสนาทายาลุ่มยองปายาจินอจุมากรรมฐานะดุขะจุลุจองเจตกรรมฐานดอกเมียนุเมียนมังคังพยานิวิโรดุอรันติธาปิตนาโรภุวะพยายะหันหายจากวาสุอุปาละวันสุมีตรกองดุพยายามทานดอกมาแต่ชาเจ้าหนาละกรรมฐานเจ้าหนาละกรรมฐานเจ้าแล้วการเราพยายามสละกรรมฐานแล้วก็เพียรนาดอกมูเรจะอะไรอย่างนั้นตรกองดุยังดอกอะไรซึ่งสีบีดอกกรรมฐานอาจจะบุอัตร
ลัมปายะจินเนเนเปเตโกชาไปတော့ภิมวาดานะสายะเปเตโตตะเนยมายันโตคายาเตยอาทุฏฐะโมจะปาติกะหันโตบะลောက်တော့ลัมปายะเตยอาทุฏฐะตะมาตะโตโตยันโตเรมาตีลัมเมสิโกลัมจีตะลาลัมปายะตีลัมจีတော့อะดิโตเรมาเนเนนัตติกาเนติโตเปเปโกมาเนจะเด มิตรสุนัตติติเวนได้ติเวนได้มานัตติจิเลยมีชีวะเนี่ยนัตติจิเลยมีชีวะบ่มะสุนัตติเวนมายกสุนัตสระมันชีวะจิตะละอะรินัตติก็ได้พี่รอยันโดตรุกองเนี่ยก็เตยอาตุวะลาจะเนี่ยอเจ็งจาจาเนี่ยมาတော့မဟုတ်ဘူးล่ะမသိဘူး ဆိုပြီးတော့သူတို့ကသစ်ပင်ပေါ်မှာဘုံဘိတ်မှာဟန်ဆင်းပြီးတော့နေနိုင်တာလားအောက်ဆင်းနေရတာလားအောက်ဆင်းနေရတာပါဗျာတခြားကြောင့်လားသီလတကူကြောင့်လားသီလတကူကြောင့်ပါဗျာဒါတော့သီလတကူကြောင့်နတ်တွေသစ်ပင်ပေါ်မှာမနေနိုင်ကြဘူးဒီဇယံဘုံဘိတ်မှာသူတို့မှာမပြောက်ဘူးလားပြောက်သလားသူတော်ကတော့နတ်တွေမှာသစ်ပင်တကူကိုရပြီဆိုရင်အဲ့ဒီသစ်ပင်မှာသူတို့ရဲ့တကူနဲ့ပါလေ ဘိမှန်အစင်အိမ်ဖန်စင်အိမ်ချောက်ပြီးတော့နေကြတာဒါကြောင့်ကျေတော့ကသူတော်ကတော့အဖို့တွေပွားတယ်ရောတာဆိုတာစားမှုကြပါလိမ့်မယ်နတ်တွေလိုက်ပြီးတော့ပေါသွားတယ်စေတွေလိုက်ပြီးတော့ပေါသွားတယ်ဒါသူတို့အိမ်ဖန်စင်တာတဲ့အိမ်မှာသိပင်ပေါ်တက်တယ်ဟိုးအလုံးနဲ့စီပင်ပေါ့တနည်းအားဖြင့်ပင်ငင်ပဲလို့လည်းခေါ်တယ်အဲ့ဒီစီပင်တို့စီသား သူသူရကောင်းတော့အိမ်မှာတော့ကြတဲ့တင်ချက်စီသားဆိုတာရှိတယ်အဲ့ဒီအပင်တွေမှာအဲ့ဒီအပင်တွေဟာအောက်ကျင်မှာအကိုင်းအထက်တွေကိုရှိဘူးပင်လုံးထောပြီးတော့တခါအပေါ်မှာအမြင့်ကြီးအပေါ်မှာမှအကိုင်းကြီးရှိတယ်အဲ့ဒါတော့လုံးကျော်ကြီးသိပ္ပံတွေကိုလည်းတစ်စင်းလိုက်ခေါ်သွားတဲ့ပုဂ္ဂိုလ်တစ်စင်းခေါ်သွားတဲ့ပုဂ္ဂိုလ်တွေကတစ်စင်းတည်းကအိမ်ဖန်ဆင်းပြီးတော့အဲ့ဒီဒေသထောင်ပြီးတင်
တဲ့ခံစားလို့တချို့ဘုရားဝတ်တဲ့ပုဂ္ဂိုလ်တွေဘုရားဝတ်တဲ့ခံစားလို့သူတို့ခံစားတဲ့အိမ်လေးဖုံးပြောက်တခြားရောက်တာလားတိုင်းပေါ်ရောက်တာလားဝါဇမထိုင်ရသဖြစ်တယ်ဟုတ်လားဒီလိုကတစီရိယဘုရားပြာသံဃာယရနာသုံးပါးရဲ့အမှန်ပေါ်အလွန်ကြောက်တယ်တဲ့မကြောက်ဘူးလားကြောက်တာ။ဒါကြောင့်ဘုရားသရတော်တို့အာသလဘုံဘိမံပါဆင်းပြီးတော့နေကြတယ်။နတ်ပြဘုံဘိမံမှာမနေနိုင်ကြဘူး။အောက်ဘုံဆင်းပြီးတော့နေကြတယ်။အာသလအောက်ဘုံဆင်းပြီးတော့နေကြတယ်။ဗြဟ္မာသရတော်တို့ရဲ့ပြည်များလာတော့သူတို့နေနိုင်သလား။ဩမတိအယောရှိရဲ့ပြည်များလာတဲ့အခါမနေနိုင်တော့ဘူး။မနေနိုင်တော့တဲ့အခါကြတော့အဲ့ဒီနတ်ကကြောက်ကောင်းတို့ဒီခုံဘုန်းကြီးကတော့ထောက်မှပြတ်မယ်ဟုတ်လားဒီဘုန်းကြီးရဲ့ဒီလိုလားရက်စီလားရှင်နေသွားမယ်ဆိုရှင်ငါတို့ဘယ်နဲ့လုံးမလဲပါတဲ့သမီးတွေနဲ့ငါတို့ပါအဲ့ဒါကြောင့်မလို့ပါတဲ့သမီးတွေနဲ့ငါတို့အလွန်ဆင်းရဲကုန်ကြပြီလို့ကြောက်ကောင်းတို့နတ်ပြေကမဆင်းရဲဘူးလားဆင်းရဲပါဗျာနတ်ပြေအဲ့ဒါလို့ဆင်းရဲတဲ့အခါမှာထောက်ကြပြီဘလိုနဲ့ဆိုခေါင်းပြပြီးတော့တခါအဲ့ဒီခေါင်းမချာကြီးတန်လန်းထောက်ပြီးတော့လာတယ်မကောင်းတဲ့ယန္တရဲ့ပြေးတယ်မကောင်းတဲ့ကြောက်စရာဩသားနဲ့ပြေးပြီးတော့ကိုတော်တဲ့တခြားခံရတာလားတစ်စီထောက်ခံရတာအဲ့ဒါကိုတော်တဲ့တစ်စီထောက်ခံရတဲ့ခန္ဓာတော်ကျတော်ကောင်းတော့မကြောက်ဘူးလားကြောက်သလားကိုတော်တွေကသဘာနဲ့သဘာမပြောကြဘူးမပြောကြတဲ့ခါကြတော့ပြည့်ပြည့်တစေကြောက်ပြန်တရားအားထုတ်တဲ့သမာဓိမယသမာဓိမယတော့ကိုရောရဲ့ခန္ဓာကိုယ်ရဲ့အတွင်းသားတွေကပိန်ချုံပြီးတော့လာတဲ့ကြောက်တဲ့ယောဂနှိမ့်ဆက်လို့ဗာနှိမ့်ဆက်လို့ဒီလိုတော့တော့တစေ6ရက်တော့မကြောက်ဘူးလားကြောက်ပါလားဟုတ်လားငငယ်တို့ကစာပြီးတော့တစေအကြောင်းတော့နာထောင်လာကြတာဆိုတော့တစီကရှိလဲရှိပါတယ်ဗျာရည်ရည်တစီမရှိဘူးလို့ပြောရမှာလဲခက်တယ်ကြာနိုင်ငံခြားတဲ့နေမှာပြောရင်လား
唯一在外面也在这么好的拉比拉鬼路做经营嘛。拉比拉地点来了是吧比较很好的钱。好了回去嘛地也好的这些地点就是也在这个来的快拉比拉来搞的好比的他没没意见。哎那么觉得搞的来来问来比如的看见呢完全没来。没接见的好的。你搞东西我们拿完家家的这样我都没这样我们这个就第一个七点呢这样的把它插一杯嘛这个研究就一杯嘛你会呀呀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 这个大来问你的来问你的这个这个这些人都用了好不呀的还是在看你的老婆的孩子呢如果拉比了那个来问你的老婆的连着他和他忙地的人啊那这一个对象直接把我们收他的来搞我的来搞我的来搞生命改变了就完了还用那边的东西啊用那用那用用用用的对不对是不是啊那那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 那你咱人家的个那里来哈，叫过来不呀？那在哪里嘛问的呢？你说谁让我们过来俺表的时候，这事情没记不来记得了。伢说不要了，我们说那得有个说那边的事都没干着，这些都说来记得，好不啦，好的啦。你说这个俺说这些都这些都说来记得，这就把朋友们三三五五的给俺们讲了。没有人来对三楼家娃的好了。娃娃的那里把那龙王天过把那些杀的人看见龙王天。没打的把那些人的爸爸过都是这里呀人家把老娘心嘛过吧的。他说非常好的这些出来记得出来的这些都是必要的。那些必要出来的必要的都是就业这些嘛当的要骗的。大家我老干嘛的事就这些就这个事没所以就不表吧我说给了。还有这次出去了不要开发的哪怕你买了不要钱抓吧。比如不要把你买的但是呢那里了。给你了就说帮助那就这些就这些就是咱们辛苦了记得了。是的大家我老干嘛的帮助爱的家都爱的我把套他的。人生笑着不让人们叫不让叫的了。那刚才帮忙的人你不嫁的那刚才也难的不嫁的那刚才也难的不准头的。那这个刚才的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 不让人家的不如人家的不叫马上叫马上。叫的马上叫的不让人家的马里面要不谁的给要吵架这样的比较不让人家。被穷被多有火也得接纳的而你看把这一个家比较没得过不然说什么的家家的那边的现在大家都有火也得比较接纳家吧那怎么没顾到没得了没得大家都是比较这些超看下的朋友脑子发展的这些超看下的朋友脑子发展的这些超看下的朋友这些超看下的好大了哎呀那对于这种地下地下的他发现那几乎呢就是这样啊他说这边就是羊嘛毛骨不要钱不让家地也看着把我讲比较小马姐妹都羊嘛要花钱干了你不要钱不让家地也看把我不要拿我来要拿的啦要拿的大家都不要看说现在都在那种被罗姐拿下来的话没几万啊没有两面子你的工作一张不算账算不上你的路就是长路比较没法呀你的路比较严谨你的路就是三八呀我记得那句话你的路比较严谨那就不讲前面去见你的路就是上不了上的啦上的啦不要再算了现在的话这种路就是长的这些长路不要再算现在的路第一要被讲算账等现在的路嘛练练嘛上不参加别墅没得过家路不要去过了家去干干了你要马上不得那样的当当不当兵的没啥
我讲啦，今年就真看不嘛，你讲他唱哎呀就看看。培养家说，咱的那咱们得上专业部，每单得要三千米了，每单都掌握，培养那边比我那边比的。哎呀，没啦，我讲啦的，是我讲啦，每单开到那些的里面的，喏。ऐ तो मैं ना था यो निको भैया जी करों ना जी का यहाँ जो ना या वो साथे लो एमबी भी लो जुला कम लो मैं ना तब जाऊँगा और क्या रहूँगे रहना निर्वाह ओके ला तायों जो लोगों लो भैया जी करों ना जी ये गोंगों ने ही मां भी लो बोला भैया जी करों ना जी वो आयों जो यं मां भी लो मैं大家你们呢就让他们的车上面从阿拉的路上对下来路上那我的没大家的就让他们的路上一路上上你让他们没有满足的我刮不了啊路上不过的话那边就让他们的技术我刮不了刮的了刮的你让我们要说阿里没大都站在阿里的阿里让他们活下来我来的他妈就让他们的没大的花比的刮下比然后那样把花刮下没大花比的文章比我没大花文章比没大花的寒假的那地啊把片来的这些地啊把片来的现在都难打的把片来的那龙在王那地里一山的没大花的葡萄的那龙在王的一山无了一山的了没打把那丢那丢了刚都拉上那丢完的没打把那丢多大个了你都不变的你都不变的多大个不变的这样没打个一样的这样多大个把的没打个一样的这样哎呀这个网络没打过咋变嘛没在地里没打没在地里没在地里没打没在地里没在地里你要努力也是跟大家一定打到我打上我路没打没打我把这没打你要努力的这样谢谢的这样这个网络没打出来这个我把它讲给你记得好讲给你什么东西你听他是要多一个你比如说如果他跟他讲嘛不大爷阿婆呢没多少要啊没大爷讲嘛你没有分享嘛不多的时候黑大卡拉把我的来看那边咋的没大没大所以都把黑大卡拉把我的来看那的刚就不露那的来看那的我喜欢的没打过地里家家把大家没说的刚就流浪的没打弄个老手机啊慢谈哦咋的流浪刚说刚就流浪的没打都慢谈吧你让这个网络也在玩过吗人力也开模也都没进入了。脑袋也在密也密码入也都记得你跟毛那玩也都记得脑袋还是牛。每天啊说了记得把玩也百万说了记得没进入了记得了。哎你让这个网络不过吗没得记没记住了反正露露这个网络低压马都。刚就露了的所以没打击的露地露三马八的把露了也没打击的三马样的等一下来一夜早要往过露了过来吧哎你等一下不刚就露了的了输就露了的了哎你等一下不过嘛没打击的了别急的见到了哎呀等一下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 
เมตตาหิตาการะบวรณีลักษณะเมตตาเมตตายะตบวรณีลักษณะเมตตาหิตาการะบวรณีลักษณะกามโยโดลาระกามโยโดลาระเมตตาหิตาการะบวรณีลักษณะเมตตาเมตตายะตบวรณีลักษณะกามโยโดลาระลักษณะที่ว่าเนี่ย ကောင်းကျိုးတို့လာတဲ့လက္ခဏာမေတ္တာနောက်တခါဟိတုပါပါဟရရပါတဲ့အဲဒီကောင်းကျိုးတို့လာတဲ့အတိုင်းကျတော့ကောင်းကျိုးတွေကိုဆောင်ရွက်ပေးတတ်တယ်တော့ကောင်းကျိုးတွေကိုပြောပြတတ်တယ်တော့အဲဒါလည်းကျမ်းစာမေတ္တာလားကောင်းကျိုးကိုလှုပ်ဆောင်ပေးတဲ့တုတ္တအောင်စီပင်အောင်ပြန်ပေါ်အောင်ကိုယ့်ရဲ့ဇနီးမယားအတွက်အမျိုးသားက ကောင်းများကောင်းကြောင်းတို့တဲ့ရာတို့တဲ့ကြောင်မေတ္တာနဲ့ချင်းပြီးတော့အစစရာဆောင်ရွက်ပေးတယ်ဆိုတော့အဲ့ဒါဘုဘောမှာမေတ္တာမရှိဘူးလားရှိသလားရှိပါဘူးဗျာဒေါသဝင်ဆွဲလာပြီဆိုရင်သူတော်ကတော့မေတ္တာရှိတာလားမေတ္တာမရှိတော့တာလားဒုဝါဒုဒေါသကဖြိုခွဲတဲ့တရားမိသားစုစည်းရုံးနေတာကိုတခြားကဖြိုခွဲတာလားဒေါသကဖြိုခွဲတာလား เมตตาก็สีลงในไทม์มาได้ใต้ปี้เนี่ยจิตเล็ดเนี่ยเล็ดเนี่ยอนิจจาระจิตเอ๋ดิรอเมตตาหาไม่ก้าวละก้าวละดอสาก็อนิจจาระก็บ่ลุกได้ครับเช่นซี้เนี่ยผู่กวยเด้ตรัสก็โหยะณรงค์ได้มาดอสาก็ไม่สู้หลองจักบาเนี่ยบ่สู้หลองยะเด้ เมตตาเตยาชิลาเปโซยตรัสก็ดอสรีมองนะเมยอดิบวรแลเปเปลี่ยนแกนนบวรแลเปด้วยด้วยไนฟันแกอองอริสัตตังเลยสัตตังหูล่ะดอสตาตยะวันยอกลาเปโซยตรัสก็ดอดิโกวะขยีซ้องอองสัตตังบะมะล่ะดอสตาก็ป้องสีเปดาล่ะผู่คว้ดาล่ะเมตตาก็ผู่คว้ดาล่ะป้องสีเปดาล่ะ เอตรกองดอดอตลังกาเปกูหลองท่องตื้อไปดออสิมกัดแต่ลังเมตตาลังกาอสิกัดแต่ลังก้องสีไปแต่ลังเนี่ยไม่ก้องละก้องละเมตตาเนี่ยดอตะเป็นหาเล็กกันทําป้ายอ่ะเมตตาก็เล็กกันทาไปดอตวาจะอย่างไงสรุปแล้วเนี่ยฤณีมองนั้นเนี่ยเมตตาเตยา อัจฉนตยาดิเตยาတွေကမိမိရဲ့တန်တာမှာထုံးကန်လာပြီဆိုရင်အသွင်းတရားအပြည့်နှစ်ယောက်လို့ပြောပြမယ်အနှစ်တရားအပြည့်နှစ်ယောက်လည်းတယောက်ဖြစ်တာတယောက်တယ်အဲ့ဒါတခြားတဲ့ပေါင်းစပ်ထားတာကမေတ္တာနဲ့ပေါင်းစပ်ထားတာဆရာတော်ကသူတော်ကတော့ဝေပန်ပေါင်းစပ်ကြည့်ဒီဘဝဇနီးရဲ့မောင်နှံ ရဲ့သမီးရဲ့မိသားစုအတိုင်းဝိုင်းရဲ့ဒကာဒကာမရဲ့ရုပ်ဖြစ်လာတာအကြောင်းနဲ့ဖြစ်လာတာအကြောင်းနဲ့ဖြစ်လာတာဘုရားရှင်ကိုရောင်များကြီးကဘာပြောလဲဆိုတော့ဘုဗေဝါသဏိဝါသေနာပစ္စုပ္ပန္နဟိတေနဝဧဝန္တံသာယတေတေမံဥပ္ပနံဝါယခောတိဘုရားကလည်းဘုဗေဝါသဏိဝါသေနာစိတ္တဝါက ယူခဲ့တဲ့ပုဂ္ဂိုလ်တွေရေစက်တယ်ဆိုတာပါတယ်တဲ့ရှိခဲ့ပါတယ်မရှိဘူးလားကြည့်သလားရှိပါတယ်ဗျာပစ္စုပ္ပန်နာဟိတေနဝအရိဖြစ်တဲ့ကံကိုကြောင့်ပြုလို့ပစ္စုပ္ပန်မှာတွေ့ရတဲ့စုံကြတဲ့စုံကြတဲ့တွေ့ကြတဲ့ခါမှာခေမင်ကစိတ်တွေသရုဏတုအတူတူနေခြင်းနဲ့စိတ်ပေါ်ပေါက်လာခဲ့တယ်တဲ့ပစ္စုပ္ပန်မှာတွေ့မြင် ส่งซี้มิดาเยอติกังอจองเตยะเยดิอจองเตยะ2บาจองบาเพ็ดเลยเตยะเนี่ยเดียวคินเตจิตเลยสรุปเมตตาเตยะอจินตเตยะเนี่ยณลุงมาเนี่ยก็ปอกคว้าลาจะเลยสรุปดิตะบวะเนี่ยอจองก็ตันตระบวะก็ไม่จองกันล่ะดิรอดิเตยะเนี่ยก็ชูคว้าล่ะลูกก็ชูคว้าล่ะดอสะเตยะอลองปูลองเนี่ยยกเสียงก้องเนี่ยณลุงก็ได้มาไม่แท้จักเนี่ยเนาะ ဒါကြောင့်ဒေါသကိုအပြီးတမှာတရားဆရာကြီးကဘယ်လိုဖွင့်ပြလဲဆိုတော့ဒေါသစံဒိဋ္ဌိကလက်ခံတော့
Do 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 Banahu ma bile zoram we hop or down that two ladies are sugar, shaken, but you let the jinny tow, we do ya, malogula, logala. Yellow mammy home, dog on TV, no bazaar, who better. I'm yoked in a boat today, the way how another do plan and the Ramakana. Dosa ha banat do. Round the Ramakamula. สีลงเบลาลาชูเผ่เบลาเตยาลาดาจังโดสะโกยินเดมาสุลงยามะลาเต็งสีทายามะลาแพ่ท่องยามะลาโดสะโกไหนเนี่ยแลเนกะตะชาลาเมตตาลาดาจังโดสะนิกะเลกะนะวิสัพพนาระโตวิสัพพนาระโตโดสะขึ้นมาอย่างเนี่ยนะเวนโกไลมองโตบุทานละเร มาลาเรเมลงเดเมทอดเดมีลาเรนะคันเนกายาเรเลบีเดซอมลาเรตะบีเดดูลาเรอะดาปาเดอะวิลาบะนะราโตอะมูยากูลาเมชึชึโซโซพอกจันบีโรลาตุติยาราไนจันตะลาปูลองตะลาอะดาซะตะริทาโซพอกกะลงดีจูโรวะลาบีลงดีจูโรวะลาบีตะเมเดจูโรวะลาบีซอยอะดาปาเจตาโดตะเปลาเรมุยฮอกโกดงเนชูซะโลฮอกดา โดโดอาทานะสานาติโดโดธรรมนะปะตะติอันตะธรรมะตะโหติยันโดโดสหะเตนะราพระกะตะก้องเตยะละน้องละก้องละโดโดโดตะผิดละเดลูหะอาทานก้องอยู่จิตเตก้องอยู่ไม่ผิดผู้โดดานะสานาติโดตะกะจะสีได้แต่ด้วยจังพามาไม่ผิดก็พา โดโดโดตะผิดละเดปุคคหะธรรมะอจังมาอยู่มันกันเนี่ยคือเราต้องเตียโกแล้วเนี่ยนับปาตะติมันเห็นโดตาเนี่ยยะตะละมันเห็นโดตาโดโดธรรมะนับปาตะติอันตะธรรมันตะตะโหติตะราโตกันไหนโดตะผิดละปุคคหะอันตะธรรมะอติญญ์มองจักทวีอะก้องอสุบะลุมองป่วยน่ะโด มองจังตัวไปมองจังตัวไปส่วนที่บ่าวล่ะไม่ทราบครับอนัตตะมันตะตะโหติยันโดตอะหะเตนะระยันเยปุคคโวโดตอโดตะเตยะกะเมเวโดตะหะติอะกองหนองเพชรสีเปลัยอะริโดตะเพชรสีเปลัยโดตะชาเพตวาดาละโดตะยะปาตองเจตวาดาโดนะกะละสุโดละอะกุโดละ อาคุโตยะจิจ่อนตะเวอาคุโตเสียโกมะไซมะตวะลุ่งส่องยะเดดอนตะตากองดีปุราบังโดชันตาเดตากองนาปูลองเดตากองนาลุ่งไซนะลุ่งหาเอจันตะลาไฉ่ไฉ่ตอกปูลองวะละแลเนมาปัวเสียเดโกเมียเดปะกวยกะเสียเด ကိုယ်ဆောင်တဲ့ကဆင်းရဲတယ်။ပါသမီတွေကဆင်းရဲတယ်။ပါဝန်ကျင်တွေကဆင်းရဲတယ်။ယုံမှာကြည့်ခဲ့ပြတဲ့ပုဂ္ဂိုလ်တယောက်ထိုက်ထိုက်ကြောက်ပြီးတော့ဒေါသထွက်ပြီးဆိုရင်ငယ်သားတွေဘယ်လိုနေရာမှမရှိတော့ဘူး။ဟုတ်ကဲ့လား။မိသားစုမှာလည်းသရတော်တို့မိသားစုကောင်းဆောင်တယောက်ကထိုက်ထိုက်တောင်းဒေါသတွေထွက်လာပြီ။မွေဟောတော့တောင်းတဲ့ဒေါသကတော့ပြင်းတဲ့ထားတဲ့ဘု ไปเย็นเนี่ยท่านตะโลมีตาสุอุสีก็ดอตะขึ้นมาไปให้เอาล่ะไปส่วนตะไอ้ลงก็ไม่รู้เนี่ยมาใครเอามาไม่ติดหรอกพี่เนี่ยตะคาจิตตะนี่แล้วก็ไม่นะลงไส้ว่าเหงียนจันดาล่ะทุกข์ขึ้นกูลองยะล่ะดาจังตะโลก็ดอตะเนี่ยเมตตาไฉ่ติไลอนุเตยามาจ้องเสียก้องน่ะแต่ชาติดอตะล่ะ ญาณุเสยก้องดาตัจฉาละเมตตาละดาจังตระก้องโดดอตะเนี่ยตีนุชิยะเยนาโดเตนาโดฏะเตตันตะเกสันติโลกะติดันโดตะตัมมะเปญญายะปะสะหันติวิปะสิโนปายะนะปุณายันติอิมันโลกังพุทธะกะนาเนี่ยเจตารุเจตมีโดดอตะเนี่ยตีนะปุคคงะเยโกยอกปะ
ดอตตะวะอภิไภไภไนเตปุคคุโตตตะวะทะนะกะเปมาปุญญีมาเสียเปมาที่ขึ้นโลพะยาสุสุเรผู้ภิโรโตตตะวะตะเปมาปุญญีเยกะนิริโรยะหันนาขึ้นภิโรเนกันสังยะเรโตตตะกะงะยะจะเรโตตตะเมยอกอโปนันละออนันละเมตตากะอโปนันเบนังโกยุยะ เอาล้ําไปด้วยเนี่ยเอาล้ําจอกก็เนี่ยนิคิงก็เยอะจอกหมดเนาะนิคิงก็เยอะจอกไม่พอจ๋าหรอกเนี่ยที่เราตระหนักเนาะเสียเราเนี่ยเป็นพุทธะนักปัตตานาโดมาพระอาจารย์ตรัสญาติกันตะหนักเนี่ยเตยะเนี่ยพอถ้าบาลเนี่ยเนี่ยเตยะเนี่ยมาสอนในกุณาจะบาลเนี่ยเป็นพุทธะก็ไม่อยู่เปลี่ยนน่ะกุเลยโกเกไหลมาเนี่ยพุทธะเจมนาไม่ใช่พุทธะเจมนา ดีนี้ลั่นเดโกปิณณะเดปุคคุโยปญาณในเดปุคคุโสระกบาดะจีตะลาปิรากองโดกบาดะมิสิกุลาเลเตเจนะกบาดะไตยามะปิโรปุคคุตะวะโสระปอปอกตอมูลายะเดดีตะตะนะมามิมิโจดีโลอติญญะโกยะเดดีโลอติขาญุมาดีโลขึ้นเนเมเสจิปะมะ ကောင်းလားမေတ္တာတရားကျင့်သုံးလာပြီဆိုရင်မေတ္တာတရားနဲ့နေတဲ့အိမ်တစ်ခုမှအိမ်တော်ဦးစီးမေတ္တာလိုင်လိုင်ကျင့်သုံးလာပြီဆိုရင်ဒီအိမ်ကျော်စရာမကောင်းဘူးဒေါသတရားတွေအာဃာတတရားတွေကိုသူတော်ကောင်းတို့စောက်ကန်လာပြီဆိုရင်ဒီအိမ်ကအိမ်ကြီးကျသလားစူပွက်တာလားစူပွက်တယ်သူတော်ကောင်းတို့အဲ့ဒီစူပွက်တဲ့ဒေါသဦးစီးတဲ့အိမ်တိုင်းရပ်ွက်တဲ့မှာရှိပြီဆိုရင်ပါဝင်ခြင်းပုဂ္ဂိုလ
ဒီနာစုတခုရက်ွက်ထဲမှာရောက်လာပြီဆိုရင်မင်္ဂလာရှိကြလားအမင်္ဂလာဖြစ်ကြလားဘုမိသားစုတွေကဘာဝင်ခြင်းကိုမကြည့်ခိုက်တာနဲ့ကြည့်ခိုက်တာလားအဲ့ဒါလို့မိသားစုပေါင်းများစွာရှိတဲ့ရက်ွက်တွေမြင့်မြန်းတဲ့ရက်ွက်ဖြစ်မလားပူလောင်တဲ့ရက်ွက်ဖြစ်မလား အဲ့ဒါလို့မိသားစုပေါင်းများစွာရှိတဲ့မြို့နယ်တွေအေးချမ်းတဲ့မြို့နယ်ဖြစ်မလားပူလောင်တဲ့မြို့နယ်ဖြစ်မလားဖြစ်ပါတယ်အဲ့ဒါလို့မြို့နယ်ပေါင်းများစွာရှိတဲ့နိုင်ငံကသရတော်တော်ကောင်းများတဲ့နိုင်ငံဖြစ်မလားဆွတ်သွားတဲ့နိုင်ငံဖြစ်မလားဒါကြောင့်တဦးချင်းစီမှပြီးမိသားစုမိသားစုစီမပြီးရပ်ွက်သူရပ်ွက်သားမြို့နယ်သူမြို့နယ်သား နိုင်ငံသူနိုင်ငံသားအတွက်ဒီအေဂျန်တာတခြားလားမေတ္တာလားဒါကြောင့်မေတ္တာတရားနဲ့ဖွင့်စီမိပြီဆိုရင်သူတော်ကောင်းတို့ရောက်ကြမိမ့်မှဇနီးခေဘောနှစ်ယောက်ကြည့်ရပေမဲ့လို့လည်းပဲအသင်းသတ္တန်ကနှစ်ယောက်တည်းဖြစ်နေပေမဲ့လို့အနေသားရကနှစ်ယောက်လားတယောက်ဖြစ်တာမကောင်းဘူးလား နောက်တစ်ခါသာသမိမေတ္တာတဲ့သာသမိကိုယ်စွေမျိုးမိသားစုအတိုင်းဝန်တယ်မှလည်းမေတ္တာတရားကျင့်သုံးလာပြီဆိုရင်စီလုံးတဲ့ညီညွတ်တဲ့ညာနှုတ်စရာကောင်းတဲ့ငြိမ်းချမ်းတယ်မကောင်းဘူးလားမေတ္တာရဲ့သဘောနဲ့ဒေါသရဲ့သဘောတူသလားကွဲချတာကွဲချတာကွဲကြတယ်ဘယ် different ဘောလား အလုံးတရားကွဲပြားချမ်းသာပါရဲ့မေတ္တာဖြင့်ဒေါသဒါကြောင့်ကိုယ်ကိုယ်တိုင်ကြည့်ပြီးတော့ဘယ်ဟာကောင်းတယ်ဆိုတာကိုယ့်အကောင်မယွေ့ရမှာလားယွေ့ရမှာလားမယွေ့ရပါဘူးနောက်တစ်ခါသူရကောင်းတော်မေတ္တာမှလည်းပဲသူရကောင်းတို့ကပြောကြတယ်
ဒီမောင်နဲ့နှစ်ယောက်တည်းချစ်ခြင်းဒီသူတော်ကောင်းလို့အဲ့ဒါကမေတ္တာစိတ်ဖြစ်ခြင်းမှဖြစ်နိုင်တယ်နော်မေတ္တာလုံးဝမဟုတ်ဘူးလားဆိုတော့ဒီလိုနဲ့မဟုတ်ဘူးမေတ္တာအတုရောင်ပြန်များတတ်တယ်ဟုတ်လားမေတ္တာအတုရောင်ဆိုတာကုသိုလ်တန်ဝင်လားအကုသိုလ်တန်ဝင်လားသူကရာကနဲ့ဆက်ပြတဲ့အတွက်ဒိဋ္ဌိပါတယ်ဆွဲလမ်းမှုဒိဋ္ဌိဆိုတဲ့တရားပါတယ် နေမြေကပ်တ်ထားတဲ့အချက်လေးပါတယ်။ဒါကဥဒ္ဒေဟောက်ကလား။မိသားစုဇနီးမောင်နဲ့နှစ်ယောက်ရဲ့အချက်ကနေမြေကပ်တ်ချက်မရှိဘူးလား။မရှိပါဘူး။ဘာလို့ဆိုကိုဇနီးကောင်းစားဖို့အတွက်ဆိုရင်သူများကိုပုံချမ်းလုပ်ပြီးတော့ကိုဇနီးကိုပန်ကူပေးတယ်ဆိုတဲ့ဥဒ္ဒေဟာဒီဇာကအချက်နေပေဟာပြေဝတ်လာခြင်းမြောက်တာ။မခြင်းမခြင်းမြောက်ဘူး။ ဟုတ်လားဘယ်သူသိသိငါတင်းမှရင်ပြီးရောဆိုတော့အဲ့ဒါဇနီးမောင်နှံနှစ်ယောက်တို့ရဲ့ချစ်ခြင်းမေတ္တာဟာမေတ္တာစိတ်မဟုတ်နိုင်ဘူး။သို့သောမေတ္တာစိတ်မရှိဘူးလားဆိုရင်ရှိကြပါတယ်။ဒါနားလေဖို့လိုတဲ့သဘောပေါက်ဖို့လိုတယ်ဟုတ်လား။မေတ္တာသဘောကိုသဘောပေါက်လာပြီဆိုရင်ဒီတော့ကောင်းတော့အာယုံချစ်တခုတည်းမဟုတ်တော့ဘူးဟုတ်လား။ညာသားပြည့်လူတွေကပါလေလူမရှိရင်ငါမဖြစ်ဘူး။ ငါမရှိရင်သူမဖြစ်ဘူးဆိုတာအဲ့ဒါကမေတ္တာစေလာသူတော်ကတော့ဂျာကချက်လာ။ဂျာကချက်ပါ။မေတ္တာမှအဲ့လိုမဟုတ်ဘူး။သူမရှိတဲ့ဖြစ်တာပဲကိုမရှိတဲ့ဖြစ်တာ။ကိုမရှိတဲ့သူဖြစ်တယ်၊သူမရှိတဲ့ကိုဖြစ်တယ်။သို့တော်သူနဲ့ဝိနေရပင်လေလို့ဘာဖြစ်လဲ။မေတ္တာလည်းမပြတ်ဘူး။ဟုတ်လား။ကောင်းကျိုးလိုလားလည်းရပါပဲ။ဒီဥပမာသူအဲ့ဒါမေတ္တာရဲ့သဘောပါ။မေတ္တာရဲ့သဘောကန
ားခြင်းမှာပါလေနေဇိကံတထာစီတရားဓမ္မတော်ဘုရားသံဃာကိုမိသားစုကိုจิตတ္တတရိစ္ဆာန်တွေကိုမจิตတ္တအဲ့ဒါနေဇိကံတအခြေတဲ့အဲ့ဒီအခြေကမိပြီးတော့ပါရမီမြောက်တဲ့မေတ္တာမျိုးဟုတ်ပြီဦးဘာဖြစ်လို့လဲဆိုတော့ကိုမိသားစုကောင်းစားဖို့အတွက်ဆိုရင်ဒုညဓမ္မတိုက်ခြင်းနဲ့ထိုင်ရပဲမတရားယူခြင်းနဲ့ယူရတော့တယ်လေအဲ့တော့ကိုမိသားစုမှာတစ်မျိုးပါဝင်တဲ့လူသားပေါ်မှာတစ်မျိုးဆိုတော့အဲ့ဒါညီညာမှုသူတော်ကောင်းတို့ရှိရတာအဲ့ဒါမိသားစုအချက်ကိုစာပြေတာပါလားဒေဟပိတပင်မာလို့ဒီလိုပြောတယ်ဘလို့ပြောတော့ဒေဟပိတဆိုတာအိမ်ကိုမှီပြီးတော့ချက်တဲ့အခြေတဲ့မေတ္တာစစ်စစ်တော့ထုတ်ပြီးဦးတယ်မေတ္တာစစ်စစ်မှာသူတော်ကောင်းတို့နဲ့မြတ်ကံတ္တသရမကြည့်ဘူးအလုံးသောပုဂ္ဂိုလ်တွေကိုကောင်းစေခြင်းနဲ့အလုံးသောပုဂ္ဂိုလ်ကိုကျမ်းမာရေးကောင်းစေခြင်းနဲ့အလုံးသောပုဂ္ဂိုလ်ကိုစည်းပွားရေးကောင်းစေခြင်းနဲ့အလုံးသောပုဂ္ဂိုလ်ပညာရေးကောင်းစေခြင်းနဲ့တော်စေခြင်းနဲ့တတ်စေခြင်းနဲ့အလုံးသောပုဂ္ဂိုလ်ရဲ့ကျိုးစီးပွားဖို့လိုလားတာပါတယ်လေမေတ္တာအဲ့ဒါလိုမေတ္တာပါရမီရှင်တယောက်ရပ်ဝတ်ပြမထောက်ကလာပြီးပေါ်ပေါက်လာပြီးဆိုရင်ရပ်ဝတ်သူရပ်ဝတ်တာပရိစ္ဆေမူလားနိုင်ငံကောင်းဆောင်တယောက်နဲ့ပြည်သူတွေအပေါ်မှာမေတ္တာထားတတ်လာပြီမိသားစုနဲ့တကြည်တဲ့မေတ္တာထားတတ်လာပြီဆိုရင်ဒီနိုင်ငံကြီးမအေးချမ်းဘူးလားမသာယာဘူးလားမေတ္တာတရားဘာဖြစ်ရေးကြည့်တယ်ဆိုတော့တရားဘုရားကတော့မေတ္တာဟိတကာရဘဝတိလက္ခဏာမေတ္တာမေတ္တာဆိုတာဟိတကာရဘဝတိလက္ခဏာကောင်းမျိုးကိုဇူလာတဲ့တဘောဟာမေတ္တာဟိတုဘာသာရာသာထုလိုလာတဲ့အတိုင်းကောင်းမျိုးတွေကိုဆောင်ရွက်တယ်ဆိုတာကိစ္စလားမေတ္တာလားမေတ္တာကအကြောင်းပါဒီနေ့ဝါကောင်းလာပြီလေဆိုတော့မေတ္တာခါတော်နေမလားဘယ်လိုကြီးလဲအားလုံးညီငယ်ညီမငယ်တဲ့အားလုံးဒါကဓမ္မနဲ့မေတ္တာတရားဒီနေ့ပွားတတ်ကြပါစေပွားနိုင်ကြပါစေလို့ဆရာတော်ကမေတ္တာကြောင့်မြို့ကြတယ်နော်မှန်ပါပါဘုရားတိပိသမောလားသိပြီသားပေါ်မှာမိုးပြီးတော့ဒီသွားအောင်နော်မေတ္တာဟိတုဟိတုမှာပါရရသနောက်တစ်ခါပါလဲဆိုတော့အာဂတဝိနယပစ္စုပ္ပါဌာနဘိဓမ္မသဒ္ဒရာဆရာကြီးကပြောတယ်အာဂတဝိနယဝတ္ထုပရတ္တနာမေတ္တာထားလာပြီဆိုရင်မေတ္တာပိုင်ခြင်းနှလုံးသားအဲကောဒေါသဝင်လို့မရဘူးဒေါသတရားတွေအကုန်ပြည့်စုံသွားရတယ်မေတ္တာပိုင်ခြင်းမှာဒေါသအတွက်သူရဲ့စိတ်ထဲနှလုံးထဲမှာနေရာပြည့်စရာအွက်လက်မရှိဘူးလေမေတ္တာကမှမကြည့်ရဘူးလား
โยนิโตมะเนติกาละโซระติตะโบสภาวะตุมาจีเดอะอย่างเนเนเชิญชาเนเดเมตตามะมะตะวะไดตะวะไดมีไลไลตุยะสิทธิ์แท้มาตุยะเมียนลงเนี่ยมาเมียนนุโวยาเจิบะเนเนชิเสยาเจิบะเนนาเดะมะญิงจาวจาอะสะโลปุพพโญฤโกอะสะโลเมตตาฉินจีบีมิสาสุอัจฉิโกเลทิ้งทานา เอาสลีมองน่ะอัจฉิก็เลยไถ่ท่านได้เลยสรุปดีปารมีเหมี่ยวเมตตาก็ไม่ติดเจอหูล่ะใช่ครับครับดังนั้นเราก็ดูปารมีเหมี่ยวปารมีเหมี่ยวเมตตาก็เต็มท้องเองก็พยายามนั่งกูล่ะชื่อตรงนั้นแหละเต็มท้องน่ะปุพพุฤทธิ์ลุกท้องน่ะปุพพุฤทธิ์ชื่อเก็บบาปีปุพพุฤทธิ์ชื่อเนี่ยจะได้บาเลยเอาล่ะ นอนได้จริงๆจะอ่อมเด้อแต่อย่างโลกมาเมตตาสมาธิญาณๆปอกๆจักบาสิเมตตาเตียะฤโกณะลงส่วนไหนแต่ปุพพะฤและกันจิตลงไหนแต่ปุพพะฤโลกมาญาณๆปอกๆอย่างไม่ต้องรู้ล่ะครับเดี๋ยวสิเราต้องรู้เมตตาเนี่ยปัสสัพพีโลเปล่าเหมือนซื้ออัญญาให้ตัวมาอุปัตตนาอีเว้ยเสียก็เปล่าเกินน่ะเนาะ ไอ้เราจะต้องดูให้ดีอ๋อดีมาเมตตาเนี่ยอยู่ตัวกับยาก็สวดจีอ๋อดูแล้วต้องดูกูไปพิจารณาเมตตาปวารณ์ปุพพเวกองดูบะโลยะเลยสวดจีอ๋อชันตาเอิเสชันตานุเลยะไอ้แม่สุเกสังเจนัญญาลูกาเลจิแม่เลจิเลยะ เตโสมัตติเตลยังนายวายอมจิตตสวาติเมตตาอจุสัตตญูเมตตาอจุบะหลอกดอกเมตตาบัวเดปกโกเมตตากูอองเมนสวาและกันจินต้องเดปกวาหลอกก็ไม่อัญญ์ต้อและบะโลไอ้ห่าเดไอ้เดกะชันตันตาตาเนี่ยไอ้จั่วตวาเดเมตตาธรรมเนาะ ไอ้เด็กก็ตรัสรู้ท่องได้แต่ปุถุชนไม่ใช่หรอกใช่ครับเมตตาบัวไข่ไม่ห้าวครับมันก็ไม่ได้นอกจากนั้นตรัสรู้ว่ายอมรับแต่ปุถุไอ้เหยยจาริกาเนี่ยก็โหท่ายอมดีท่าอ๋อเบิกอยู่ในนี้ไม่เป็ดปุล่ะเมตตาบัวไข่มาได้ยอมรับยันดามาชีบาไม่ก้าวครับ นอกจากนั้นตัวเราก็จะอยู่กับจะลุลุจนเราโหไล่ได้ไล่ได้โหลุได้ลุได้แล้วปุพพะบาลงยามนั้นเมตตาควายไปดุจะน้อมตาละมาชื่อเลยนอกจากนั้นตัวเราก็ไอ้เนี่ยนี้จั่วแล้วปุพพะเนี่ยชื่อมาดีโทปุพพะเนี่ยบาลงยามนั้นเมตตาควายามเมตตาเนี่ยไม่ใช่ผู้ชันตาไอ้แต่ชันตาดูเลยดูเนี่ยตามมาแล้วไอ้ยี้วาวาไอ้เนี่ยครับ โซโซซีซีจีจีเลนเลนวันวันเมียวเมียวตะวันตะวันเมียวตะวันนู้ท่าไรเนี่ยเล่นเล่นล้นเจนจูเจนบ้ามาไม่จีบอารมณ์ก้องเนี่ยนู้เนี่ยตาเลยช่างช่างตาตาดูอะไรตอนนี้ลงอารมณ์ลงมัวอะไรเพื่อมาแต่ยังลงไอ้เนี่ยแม่ไอ้ยี่มัวใส่ไอ้ยาละท่าไรก้องดีนะฮานาบุญมัวเนี่ยไปดูเจนเลยนะเนาะไอ้ยาเด็กมาเป็นลูกเนี่ยไล่เนี่ยไล่เนี่ยยาเราไล่ท่านเจนเลยกระซ่าเนี่ยเราเลยไม่ได้มัวไอ้จับมาไอ้ตาคุณยาตาคุณไล่ลูกพี่เนี
မေတ္တာသမားရဲ့မျက်နှာကိုမြင်တော့ကြည်လင်တဲ့အတွက်ကြောင့်မဟုတ်ဘူးလူသားတွေကလည်းဖြစ်တယ်တဲ့နတ်တွေကလည်းနတ်တွေကလည်းဖြစ်တယ်လက်နဲ့စိတ်မိတဲ့ကြောင်တော့
ကိုယ့်အိမ်ကိုဓမ္မဝင်တိုက်လို့မရဘူးတဲ့ညာဓမ္မဝင်တိုက်လို့မရဘူးမေတ္တာဓမ္မတော့အိမ်ကိုဓမ္မဝင်တိုက်တဲ့ဆိုရင်ဓမ္မကကိုယ်ယူခရတဲ့ခုခုပြစ်သွားရမယ်နော်သကုဓမ္မတွေဝင်တိုက်လို့မရဘူးနတ်ဘလူတွေကလည်းပဲသကုဘာဝရှိတဲ့နတ်ဘလူတော်မှာမေတ္တာတည်ဆောက်ထားတဲ့ပုဂ္ဂိုလ်မေတ္တာအိမ်ဒီသောက်ပြီးတော့မေတ္တာနဲ့နေတဲ့ပုဂ္ဂိုလ်ကသဘောရှိတဲ့ဘလူကြီးကတောင်မှမနှိမ့်ဆက်နိုင်ဘူးတဲ့နှိမ့်ဆက်နိုင်မှာမနှိမ့်ဆက်နိုင်အဲ့ဒါကြောင့်မလို့သူတော်ကတော့မေတ္တာဟာအင်းအားမရှိဘူးလားရှိပါဘူးမေတ္တာမပွားပဲနဲ့နေတဲ့ပုဂ္ဂိုလ်ဟာလူများတွေပြုစားလို့မရဘူးလားရှိပါဘူးသဘောတရားတွေနှိမ့်ဆက်လို့မရဘူးလားမေတ္တာသဘောကြတော့မရဘူးတဲ့သာမအင်းတို့ဒီမှာဘုရားရှင်ဘောရတကြီးကမပြောတယ်ဆိုတော့ဒီမေတ္တာမပွားပဲနဲ့နေတဲ့ပုဂ္ဂိုလ်ရဲ့အိမ်ဒီအမျိုးသမီးရေသက်သက်နေတဲ့အိမ်နဲ့ပြူတဲ့အမျိုးသမီးရေသက်သက်နေတဲ့အိမ်အမျိုးသမီးများတဲ့အိမ်ကိုသဘောတည်းများတဲ့နှိမ့်ဆက်နိုင်တဲ့ရံပြူတဲ့နှိမ့်ဆက်နိုင်တဲ့အမျိုးသားများတဲ့အိမ်ကိုကြတော့မကြောက်ဘူးလားဒါတလို့ပဲမေတ္တာပွားတဲ့ပုဂ္ဂိုလ်ရဲ့ခန္ဓာအိမ်ဒီအမျိုးသားများစွာနေတဲ့အိမ်လက်နဲ့နဲ့အဆောင်ကြောင့်နဲ့နေတဲ့အိမ်နဲ့ပြူတဲ့ဘလူတို့နတ်ဆိုးတို့သခိုးတို့ဓမြတို့ကစမနှိမ့်ဆက်နိုင်ဘူးဆိုရင်မေတ္တာအကျိုးမရှိပါဘူးလား။ဒါကြောင့်သူတော်ကောင်းတို့လက်နဲ့ထိုင်မိပြီးဒီတရားမျက်နှာကျွင်ကြည့်တဲ့မေတ္တာပွားနေတဲ့ပုဂ္ဂိုလ်ရဲ့မျက်နှာဒီနဲ့နဲ့တန့်ကျင်တဲ့ဒီကြည့်နှလုံးသူရဲ့နှလုံးသားတွေကလည်းသူတော်ကောင်းတို့ဒီကြည့်နေတဲ့ဇံရတဲ့ပုဂ္ဂိုလ်ကိုပြောရမယ်။မေတ္တာပွားတဲ့ပုဂ္ဂိုလ်ဟာပါရတဲ့ပုဂ္ဂိုလ်ဇာယရပုဂ္ဂိုလ်တဲ့ဘုရားမြတ်စွာဘုရား။ဘာနဲ့ဥပမာပေးလဲဆိုရင်ဇာတာဝေလာမသုတ္တမ။ဟောက်ခံကဗျာလေးသဘောပါပါလေ။ဘာလဲ။တနည်းသုံးခါ။အေကိုတရားဖြင့်ချက်ခါဓမေကျွေးလူခြင်းဓမ္မရွေးစင်စစ်။နုဒ္ဒမြတ်စွာဇေသုံးခါမြတ်မြတ်တာပွားများโยชิมาดิพะยาณัสวาไม่ก้อดีดูแล้วก็เลยเอาแยกทางไล่จานท้อไปก้าวแม่ครับล่ะเอาแก่ล่ะตะเนต้องขะโอระยาเพชฌกะธรรมะจีลุจิตะตะเนมามันเนปัตตะเนอุโอจีนะตะยาเนပြီးတော့ကျွေးပါမွေးပါလူจำပါတဲ့နေ့ရက်မှာဘုဒ္ဓရာနဲ့ပြီးပြီးတော့ဒီနေ့ဒီလူတပါညနေမှာလည်းပဲဦးကြီးနဲ့ဓမေဦးတရားတဲပြီးတော့ဖြတ်ပြုံးပြီးတော့လူတမှာအဲ့ဒါလိုတနေ့မှာဦးဆုံးရာခြင်းဖြတ်ခတ်တာတွေ့လူခြင်းတဲ့မယွင်းစင်စင်တို့တမြင်စာကျင့်သုံးခါမြတ်တာပွားများဒုတိမာတိဘုရားမြတ်စွာဘုရားနေအကြည့်ဘူးလားအဲ့ဒီဓမေဦးပေါင်း300နဲ့တဲ့နေလုံးချက်ပြုတ်တွင်းမွေးနေတဲ့ပုဂ္ဂိုလ်ရဲ့တွင်းမွေးခြင်းတဲ့နွားတို့တညစ်စာစိတ်တို့တညစ်စာကျွဲတို့တညစ်စာဆိုတာဘယ်လောက်ကြာလဲဆံမင်းဆံမင်းပေါ့နော်ဒါကြီးဟုတ်လားဟုတ်ကဲ့လားဒီလောက်ပဲကြာမယ်အဲ့ဒါလိုမေတ္တာပွားများတဲ့ပုဂ္ဂိုလ်ရဲ့မေတ္တာပွားတဲ့ကုသိုလ်ဘာဝနာကဒီဒါနတဲ့သူကြီးပါရဲ့တဲ့မကြီးဘူးလားကြီးတယ်လားအရှင်းတန်းအနေနဲ့ပွားတာကိုယွယွဒါနကတခြားလားလူတင်နတ်ပြီပဲကျိုးပေးနိုင်တာမေတ္တာဘာဝနာကပဲဒီပြည့်တယ်ဇမ္မာပြည့်ဒီပြည့်မှာဒါကြောင့်မလို့အကျိုးပေးပါနဲ့သို့သောသံဃာမှာကျင့်နေရတဲ့အခါမေတ္တာကမှာလည်းစိတ်ထားတည်နေတဲ့ကျိုးပြုလို့ရမယ်ဒါနသမားမှာလည်းပဲဥစ္စာပြည့်စည်ဒနာဘောကတေဝါဇီးစဉ်ချမ်းသာကျိုးပေးကိုတော့ရမှာပဲမရဘူးလားကြားပါဘူး။ဒါကြောင့်သူတော်ကောင်းတို့မေတ္တာမပွားရပါလား၊ပွားရမှာလား။ပွားရမယ်။မေတ္တာရဲ့အကြောင်းကိုပြောရတာအတော်ကောင်းတယ်။ဟုတ်။အဲ့တော့နာယိကဆယ်နာယိတို့ကနေ။ဒါဒီတော့သူတော်ကောင်းတို့နောက်တစ်ခါပါပြောလဲဆိုတော့မေတ္တာတဲ့နေတဲ့ပုဂ္ဂိုလ်ဒီကြီးတဲ့နှလုံးကြီးတဲ့ပုဂ္ဂိုလ်ဇံရနေတဲ့ပုဂ္ဂိုလ်လို့ပြောရတယ်လေ။ဘုရားရှင်ကိုရောင်းကြီးကအဲ့ဒီဇံရတဲ့ပုဂ္ဂိုလ်ဒီသူတော်တော်ဆယ်မဏိလောက်မြတ်တာပွားပြီးတော့အလူကျင်တို့တွေ့တဲ့ဓမ္မကိုစားမယ်ဆိုလို့ရှိရင်မယားကျင်ဘောရဏကြီးကအဲ့ဒီပုဂ္ဂိုလ်ရဲ့စားခြင်းဟာအချီးကြီးစားတာမဟုတ်တော့ဘူးတဲ့အဲ့ဒါကိုယ်ပိုင်ပစ္စည်းကိုစားတော့ပေါင်းဆောင်တာနဲ့တူသွားပြီတဲ့မကောင်းဘူးလား
ဘုရားရှင်ကိုယ်တော်မြတ်ကြီးလက်ထက်တော့ကာယဝတ္တုဒီဆိုတဲ့ဉာဏ်နာမတဲ့မြတ်တော်ရှိပါသည်။ဆောင်းကံကြွလာရဆိုရင်ဒါလည်းဗမာရဲ့အိမ်ချင်းမှာဆောင်းရလိုက်ပြီဆိုရင်ဒါဓမ္မရဲ့ဆောင်းလုံးကိုမထွက်လာမှချင်း။ဆောင်းလုံးကိုမထွက်လာမှချင်းသူဟုဒီကနေပြီးတော့အဲ့ဒီအိမ်ကိုမေတ္တာရဲ့လွှဲကြောင်းပြီးတော့ဆောင်းလုံးကြတဲ့ဒါဓမ္မရဲ့ကိုယ်ကြမ်းမှာကြပါသည်စိတ်ချမ်းသာက
ý nhận cho mô giáo bài gì được. Ở đây mình đã lưu dân đến Phật Phật là mình sẽ phá lâu nề ra lên. Mết ra qua nề ra, xóa lâu là nề ra mái gì là nà giọng đẹp hàm hàm. Mết đã giang ác phá vi đọc cho nó được xóa khai như ra. Đã giọng ở lưu đàn qua nề hô bổ nề lên đi lưu. Mết đã vô trên lâu nề hô tâm hàm. Vì là nề thay hôm sau đi đá mê đòi đi lâu mết đã mà qua giọng nề xùi. Hàm nó nề ác chú đi giọng hà về lâu đạo đạo. Đại dòng đồ lông rồi chết đồ lông đều mến đàn đà lông là bái nhìn nè lúc bí đồ lông là của những dạy ở xong lất đồ một hành gia đề. Mấy bí đồ lên xong lất đấy, áo mà chú dạy à mà là chú dạy à mà là. Đại dòng đồ lông đồ, ấy thì mến đàn qua đề vô quyền nè lông là hạ tí chi đề nhìn lấy đề kê nhăn đề, nhìn nhăn đề nè chăn đề. Nú nhăn đề mà không là con tầm là. Tông ấy mấy là một quay một quen đàn ông là mà chui thì không bị đàn con mình không nè. Đại ông đi sống mà chui để đi ra đi ra là đưa con được mà chui mà quên mà ó mà hết như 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 mà chui về đẹp là sao rồi ấy vô thua thế là mình nhìn lên về đẹp thì giống nhau đấy mà câu là. Đi liền chưa mà đẹp đi qua yên mấy đàn tâm thân đẹp thì đẹp có của bè vô thua mẹ. Dạ má vì con thoa mẹ tôi đọc từ đâu đó mẹ ta qua đã chú hâm nhạc trầm nhạc đà la mẹ để đà ra một ốc đá trầm nhạc lên đồn xe rồi xin thả đẹp đà ra mẹ ta đông mạc bà bà đê mẹ ta đông mạc bà đê bà lý của trầm nhạc đi ra đê mẹ ta thật kết ra mẹ ta em đi sau chèn đẹp bất vụ yên lũ át đẹp công nhạc kì gì là sẽ lên như lũ át đê đại gái gần nhau đạo đạo. Bà nè mẹ ta đồ mạc bè phó ưu dù giàn tu và dù giàn ta mũ đu ả nà bì mà nì. Bà nâng ta có giàn tu và rõ giàn áp bà kê dò giàn ta lê hô khả hô tìm mà nì. Đi rì yô giàn nì bà có giàn áp bà ta bố tu lê thoại mà nì nì đô. Bên mà bà. Mẹ ta đồ mạc bà đá là tập giàn xe lưu đi khẳng xô dì ọc. Xoay yì yì hoa. Chẳng là hoa sống mà lên riêng nhung mà đi. Cứ đó nó mết tạm qua cho nên tôi cũng mà bà lên. Bà đã mà xung xoay đi mà đi chi à mẹ. Bà là chi à mẹ. Nga mết tạm qua mẹ ngã của tôi nha. Xe là đi đi xô là đi đi đi. Nga bí ngã mẹ ngã xoay đi chi à. Cứ đó nó nè lông là bàn chân chi à ngã chân lông mẹ. Cứ đó nga mết tạm chân lông mẹ xoay đi chi à bố bố thế. Nga ngã chi sao mẹ nó bố bố bà lô hẹn xong chi à mẹ. Chào nà hoa đẹp, ta có ở đây là, ta có ưu dụ ra đẹp, đô ưu dụ ra đẹp. Ưu dụ dụ là, cô lẽ mà cao dạo đẹp, nâu lẽ mà cao dạo đẹp. Cô lẽ cho hàm ấy, nâu lẽ cho hàm ấy, mà hút đạt đẹp, vô này đẹp, giả đạp, thôi là. Cô gái này mà hút đạt đẹp, mà lâu đẹp, mà cao đẹp. Nào cứ ưu dụ ra, xây tha ở chú trong nhà mẹ, xây tha bà lọ. Tại sao cháu nào quá, cô nấu cháu à mẹ, xây cháu à mẹ, anh đồng mạnh hả? Nào đẹp là cứ quay số, sống mà lười à mẹ đẹp, bà đẹp bà đi à mẹ. Để chú sống mà em hành xe là. À mẹ, ngã ở chùa là ông mẹ bà đẹp, anh đồng hồ đạo. Mà chú chùa này hồ đạo, ngã mà ngã ở ngọc chùa là anh đồng chìa lại. Mà chú chùa này sẽ là mẹ trả tin nên ông ta mà tin hay mắc là. Đã dòng hết ra em đã thu vô đi sau trên đời rồi em đã dành hồi tha vô. Nên lông ra mà mẹ đã em đã thu đi sau mẹ rồi em không dám gì gì về nằm yêu đủ. Sẽ lên yêu đủ đã ra đủ át đề đề nữ nhạc lùa đề nữ nhạc đề đề. Nữ nhạc ra mẹ mũ đủ đề dị thả đề bà lông ra mẹ. Nữ nhạc kéo theo mũ chi ra mẹ. Nào đề ra bà lê anh là đi mà đi mà nà mà thu yà vô đề. Bạn đâu ta có giàu dễ lùi ra mẹ. Tư bà rô khả năng của cô mùi mùi lùi ra mẹ. Mùi mùi lùi ra mẹ. Chị mà nhà nhà hồ hòa chúi lên bà xa chạy. Chúi lên bà xa chạy. Sa ngàn đấy. Sa bộ đấy.
ပါဖြစ်တဲ့ညာဖြစ်တဲ့အဲ့ဒါမွင့်ပြီးရရတာလားမွင့်ပြီးခက်တာလားအယောင်ဆိုပြရအောင်မာနပါသူရောင်ရဲ့သူဝဲယူလွဲ့ရေးကိစ္စနဲ့မွင့်ပြီးလွဲ့ရမယ်နော်ကိစ္စလည်းသိမှများရဘူးတဲ့အဲ့ဒါဘုန်းကြီးတွေပြောတာပါဒီကနော်တရားဓမ္မတွေကတော့တရားဓမ္မတွေကတန်ရာပဲယူဆရမှာပေါ့နော်ဘုရားရှင်ကတော့များဒီကဘုန်းကြီးတွေကပြောတဲ့အာမိစ္ဆာနေရတယ်မေတ္တာပွားခြင်းနဲ့ပုဂ္ဂိုလ်မေတ္တာကမ္မထာကိုအားထုတ်ခြင်းနဲ့ပုဂ္ဂိုလ်ဘာလို့ရမလဲကိစ္စနဲ့အောင်ယူဆရမယ်နောက်တစ်ခါဆိုကြည့်အောင်လဲမွေးဖို့ပါနေတဲ့ညာရှင်သွားငါကြင်ကြည်လာမေတ္တာတော့မှာပန်လဟုကောင်ဒီအသက်ဝင်ဖို့လေပေါ်ပါရမယ်တန်တင်တရိယဉိမ့်ပတ်တဲ့အင်္ဂရေလေးကြည့်ရမယ်မျက်စီတောင်ပြင်းကြောင့်ဒီကံတောင်းမောဆိုလို့ရှိရင်လည်းပါတယ်လေအဲ့ဒါမေတ္တာပွားဖို့မလွယ်ဆုံးကြီးတွေပြောတာတကယ်နော်တကယ်ယောဂီတွေအတွက်ပြောတာပါလူတွေမှာတော့သွားနိုင်တော့ပဲမေတ္တာပွားဖို့ဟုတ်လားအစင်းမြင့်ခြင်းတို့ချင်းတော့အစင်းမြင့်မြင့်မေတ္တာရင်တည်ဆောက်ခြင်းလည်းဆိုရင်ဒါရှင်ပြောရတယ်ဟုတ်နောက်တစ်ခါပါလေနိဗ္ဗာန်ကိုရင်ကျက်တဲ့ပြညာရှိရမယ်ဟုတ်လားနိဗ္ဗာန်ကိုသူပါရောသပါတိကရိယောသနိဗ္ဗာန်ကိုသအပ္ပကဘောတဲ့ရောကောင်းလို့အပ္ပကဘောသူရောကောင်းလို့မကြတတ်ရဘူးရင်ပြည်ရမယ်နောက်တစ်ခါပါလေသွေးသားမခင်မေတ္တာဝဲသွေးသားမခင်ဆိုတာကုလေသွားနာနေကြတော့ကုလေသူ့အနာတကြီးတော့ပိုင်ရောစဉ်အချိကိုနဲအောင်ကျူစားမှာလေပိုင်ရောစဉ်ချက်ကဒီတော့ကောင်းလို့အေးချမ်းတလားကြောက်တလားအာယောချက်တဲ့ချက်ကမကောင်းဘူးတဲ့ပိုင်ရောစဉ်အချိကပိုင်ရောစဉ်ချက်ကပူလောင်နေတဲ့အနေနဲ့ကျင်းတယ်လေကန့်သက်ချက်ကြည့်တယ်အဲ့တော့ဒီတော့ကတော့အဲ့ဒီပန်ဟုတ်တဲ့အချက်ကနေပြီးတော့ဗာလဲမေတ္တာချစ်သူကြောင့်ဘာလို့ ਆ ကျူစားပြီးတော့ရွှေ့ယူရမယ်ကြောက်ရမယ်ဟုတ်ကောင်းချမ်းပြစီဘယ်နှမျိုး14မျိုးတဲ့အဲ့ဒါတခြားမှာပါလားမေတ္တာတော့မှာပါလားအဲ့တော့မေတ္တာသဘောဆရာတော်အဲ့လောက်ပြောလာပြီးပါပြီဒီတော့တော့တဏှာကြီးလက်ပြပါပြီနော်ဒီလိုပဲရှင်ကရောညာကြီးကမေတ္တာမွားခြင်းနဲ့ပုဂ္ဂိုလ်ရေကုန်ပြန်ပြစီဗဏ္ဏမျိုးပြတာတော့14မျိုးနတ်သာခေါတ္တမသရိကိဉ္စီယနာဝံဥပယဥပဝနေယုံသူခိနောဟံအမေနောဟောနုပပပတ္တံပောဒုတ္တိတ္တံပညာရှိတွေကဲ့ရဲ့ဇယအလုတ်တွေကိုလည်းနည်းနည်းလေးတော့မလုပ်နဲ့မေတ္တာမွားခြင်းနဲ့ပုဂ္ဂိုလ်ဆိုရပါရှင်ကရောညာကြီးကမမာဟုလားမာသလားဒီတော့ကျွန်တော်တို့အတ္တိမေတ္တာသုတ္တံတော်တတ်ကိုရံတော်ငါရဘုရားရှင်ကိုရောင်းကြည့်ပြင်ပြလိုက်တော့ဒီမေတ္တာသုတ်လက်နဲ့ပြင်ဆောင်ပြီးတော့ကိုရောင်းငါရကတော့ဒီအခဏတဲ့မေတ္တာပွားကြပြီမေတ္တာပွားတော့ကိုရောင်းရီကအကောင်းမြင်ဝါဒနဲ့မျက်ပြီးကမကြည့်လာဘူးလားကြည့်လာပါလားမေတ္တာတွင်တွင်ပွားလာတဲ့ကိုရောင်းရီကိုမျက်ပြီးကလည်းချစ်လိုက်ကြတာမိသားစုအခြေတခါတွင်ရင်ပိုင်းကိုချစ်ပြီးတော့ဒီလိုတော့ဘာလို့ပြရမလို့ဘုရားဒီလိုတော့ဘာလို့ပြရမလို့ဘုရားဒီလိုတော့ဘာကူညီပြရမလို့ဘုရားဆိုနတ်ပြည်ကဒီလိုတော့စောင့်ရှောက်ကြတယ်ဝတ်ပြီးတော့ကူညီပေးကြတယ်အရှင်ပြေမလွတ်ဘူးလားမေတ္တာမရှိတော့မှဘာလို့တဲ့ထောက်တယ်တဲ့မေတ္တာပွားလာတဲ့အခါမချစ်ကြဘူးလားချစ်ကြလားဒီတော့ကမ္မထံအားထုတ်တဲ့ယောဂီတွေအတွက်လည်းမေတ္တာဟာအရင်မရှိဘူးလားကြည့်ကြလားဒါကြောင့်ဒီတော့တော့မေတ္တာရည်ကြည်ရဲ့ဒါကြောင့်မေတ္တာဝလက်လို့မကြည့်ဘူးဒါကြောင့်အဲ့ဒီလမ်းမှာပဲဒီတော့တော့ဝါကောင်းလက်ခံစားမိတာကမ္မကံကိုပွားများအထုတ်ပြီးတော့ဒီတော့တော့ဒိဋ္ဌိဆွဲကိုခွာချနိုင်ပြီးတော့အစစ်စစ်တရားတော်မြတ်ကိုမေတ္တာဉာဏ်နဲ့တည်းအနိစ္စဒုက္ခအနတ္တလက္ခဏာယဉ်စစ်စစ်သုံးသပ်ပွားများတော်မူတဲ့အာမယဟန်တော်900တို့သည်သူတော်ကောင်းတို့တခြားဖြစ်ပါတာလားယဟန်တာဖြစ်သွားကြတာလားမေတ္တာကမ္မထံကတစ်စက်တည်းပြီးတော့အထုသွားတော့မဖြစ်သွားကြမေတ္တာဟာယဟန်တာဖြစ်တဲ့ဒီကျေးဇူးမပြုဘူးလားပြုလားဇလန်းမြေကတော့ဗျာဥဒေနမင်းဒါရောကောင်းတို့ကောသမီတီအုတ်ချုပ်တို့ကမာကန်ဒီနဲ့သမာဝတိဟုတ်လားမာကန်ဒီနဲ့သမာဝတိမာကန်ဒီကဘယဘောဆယ်ခိုင်ဆိုခိုင်နှိမ့်ဆက်သ
သာမဝတိကမြတ်စွာဘုရားရှင်ကိုရောင်းမြတ်ရှင်ကိုကြည်ညိုတယ်မေတ္တာပွားတယ်ဆိုတော့တော့နောက်မှာကန္တီကမလောက်တော့ရက်ဆက်လဲဆိုသာမဝတိကိုဘုရားကြည်ညိုရမလားဆိုပြီးတော့နန်းကိုပါရေနံတော့ပြီးတော့မိတ်ချွတ်ဟုတ်တယ်နာမည်မျိုးမျိုးကုန်းတိုက်တယ်ဟုတ်တယ်နာမည်ကလည်းသာမဝတိကိုထင်သွဲပြီးတော့လင်းနဲ့တောင်မပြုတ်တာပြန်မောင်မောင်အားရတန်းဒီနာပြီးတော့ဘုရားတစ်ထောင်ရောင်းတတ်တစ်ထောင်တင်နိုင်တဲ
ဒီလိုဆိုတော့ညနဲ့ဖွင့်တဲ့အခါဖြင့်မြတ်စုတာလားမြတ်ကပြန်လာပြီးတော့ကိုယ့်ရင်ဝလာကြည့်တာ။မြတ်ရဲ့တခါတည်းနဲ့ဒီလူကောင်းတို့မြတ်ကောင်းကကိုယ့်ရဲ့ရင်ဝလာကြည့်တဲ့အခါကျအသက်မရှိရဲ့မြတ်ကတောင်မှသာမဝရိယမေတ္တာနားလည်တယ်ငါအသက်ရှိတဲ့ဘုရင်ကနားမလဲပါလားဆိုပြီးစိတ်ကိုတောင်းပါတယ်လို့ပြော ဒီလိုလိုကောင်းတော့သာမဝရီတို့ပြေတော့ဘေကောသွားလဲဆိုတော့နတ်ပြည်ဆိုင်နတ်ပြည်ဇမတ်ပြည်ကိုသွားကြတယ်။နောက်မကန်ဒီရဲ့အဖြစ်ဒီမြန်လာတယ်ဆိုတဲ့ကသူတော်ကောင်းတွေကိုပြန်မတယ်မကန်ပြည်ကိုကြတော့သူတော်ကောင်းတို့နေကသိတော်တယ်သာမဝရီကိုသတ်တယ်မင်းရဲ့ရှင်ကျူတွေပါခေါ်အောင်လို့ငါစုပေးမယ်ခေါ်ဘူးလား။မကန်ဒီကတခြားကျင့်လာလားဒေါသကျင့်လား။ ဒေါသကျင့်ကျိုးပြီးတော့မယ်ဆိုရင်မျိုးတွေမကျော်တဲ့ပုဂ္ဂိုလ်တွေကလည်းဒီလိုဆုံးလို့ဆွေးတဲ့မျိုးတွေကျော်ပါတယ်ဆိုပြီးတော့ကောင်းကောင်းလာတဲ့အခါကျတော့ကောင်းကောင်းဖမ်းလို့ရနိုင်ရင်ပြန်မှာဒီလိုကောင်းလို့ကျင့်တဲ့သူပြီးတော့တခါတည်းနဲ့ထွန်သွားတဲ့မြေပြုတ်ထားပြီးတော့ထွန်သွားတဲ့ထွန်တဲ့ဥစ္စာကောင်းကောင်းကပေးခြင်းကောင်းပေးစားလားပေးခြင်းဆိုနေလား။အဲ့ဒါတခြားသွားရလားဒေါသ
ကျောင်းတရားကြောင့်တရားကြောင့်တဲ့ကျမ်းဂန်တဲ့ပါရဲ့တို့တရိစ္ဆာန်တွေနဲ့အတူတူရေခတ်လို့ပြုတော်ကောင်းကိုရေကစားလို့မေတ္တာနဲ့နှိမ့်ချောင်းတော့မေတ္တာမနှိမ့်ချဘူးလားကိစ္စအလေးတူတဲ့ကျမ်းဆိုတဲ့သရဝါဒေပြေကျမ်းဆိုတဲ့သရဝါဒေဝဝဆိုတဲ့သရဝါဒေဒီသရဝါဒေလူကိုကြောက်တတ်တဲ့ခိနေကြီးကြီးရဲ့သူမနာသာမ အလောင်းတော်နဲ့အတူရေခတ်လို့ခေါ်တယ်မှာကစားလို့ပြောလို့ပါလို့ပြည်ပြီးတပြောတပါးပြုလို့ဆွလို့တဲ့မြင့်ပြန်ပြင်ကြတယ်ဒါတခြားကမေတ္တာရဲ့လက္ခဏာလားနောက်မဇလာယွာသွားကိုမကတော့နဲ့အပေါင်းသင်းနေကြည်စမ်းကိုမကကသူတော်ကောင်းလို့လမ်းပြင်းတဲ့တဒန်းဆောက်တဲ့ဇရကစားနဲ့ဆောက်တဲ့အကျုပ်ပြုလုံးကတော့လုပ်တယ်ယွာသားကြီးက အဲ့ကြောင့်လေတဲ့တော်ပါရှင်တော့ဟိုသူကဖိတ်ခေါ်တယ်သူဖိတ်ခေါ်တဲ့အတိုင်မလိုက်တာနဲ့ဟောအဲ့ကွာကိုမာကတို့ကဘယ်ကြီးစီမှာကုန်းကြောလို့ကိုမာကတို့ကဘယ်ကြီးဖြင်လွဲပြီးတော့သူတော်ကောင်းလို့ဆင်နဲ့နင်းပတ်တယ်သို့တော့ဆင်ကအော်ပြီးတော့ပြည့်တယ်လေဟုတ်လားတခြားကြောင့်ကမေတ္တာကြောင့်ပါအဲ့ဒါကြောင့်သူတော်ကောင်းတို့အဲ့ဒီကိုမာကတို့ဖွဲ့ကို ဆင်းရဲမြင်ရတော့ကြောက်လို့လားမသိဘူးဘာဆောင်ရရှိလဲမသိဘူးဆိုဖြာနဲ့ဖုံးအောင်ပြီးတော့နင်းခိုင်းတော့လဲနင်းသလားမနင်းဘူးလားနောက်တော့ဘယ်မဲကြီးကမဲတဲ့ခါကျတော့ဆဲတဲ့ခါကျတော့ဟောကိုမကတော့ဖွဲ့ဆုံးတဲ့အလုံးလုံးနေလားဘူးဒီရွာသားကြီးကမကောင်းဘူးဆိုပြီးတော့နောက်ဆုံးရွာသားကြီးကိုစိတ်တလို့အစ်တန်ပေးမယ်ဆိုပြန်တော့မေတ္တာပွားပြီးတော့နောက်ဆုံးဆင်းတောင်ရမှာပါဘူးလား အများကောင်းလို့တော့ဆင်တောင်ပေးလိုက်တယ်လိုအပ်တာပန်းကိုကိုကြီးပြည့်မယ်ဘယင်ကနားနဲ့သဘောပေါက်သွားတော့ကဲဒီတော့မေတ္တာသမန်းနဲ့ဒေါသသမန်းလမ်းပြည့်တယ်မတူဘူးသူတော်ကောင်းတို့ဒါကြောင့်သူတော်ကောင်းတို့ဆရာတော်တို့ရှေ့ထုံးနဲ့ကြည့်နောက်တောင်တန်းသာသနာပြုတဲ့တောင်တန်းဆရာတို့ဘုရားကြီးတိုးတဲ့တောင်ထဲမှာနေတဲ့ခါမေတ္တာနဲ့နေတဲ့ခါပြားတောင်မတုံ့တဲ့ပြားတုံ့လားမတုံ့ဘူးလားတခြင်းတခ
ော့ပေါ့နော်ညနေကျကြားလာမိလာလုံးတယ်ဆရာတော်ကြီးနဲ့ဟိုနာကတောင်းတာဆရာတော်ကြီးတပါးပါအဲ့ဒါကျားလာမိလာလုံးတော့မိလုံးနေတဲ့ကျားကအဲ့ဒီအဲ့တဲ့တကာတပိယကမပြောတယ်ဆိုတော့ငါဒီကျားကိုဗဇာကြီးဟောင်းဗဇာကြီးလည်းပွင့်နေတယ်ဒီကျားကဒီလုံးနေတဲ့မိစားနဲ့ထိုးလိုက်ရရင်ဆိုပြီးတော့စိတ်တွေကတော့ကျလာငင်းဟောတယ်တဲ့ဟုတ်လားဒီတော့ဇာရောကြီးကမဲတောင်စိတ်၊ကုညောစိတ်ကိုစိတ်ကုကုနဲ့ဒါတော့ဆိုပြီးတော့ဆုံးမပြီးတော့မဲမဲတာပွားတော့ပွားနိုင်တယ်။အဲတော့မေတ္တာရဲ့သဘောကမနည်းညာဘူးလားနိုင်ကြ။တောတာကဘူလောင်းနဲ့စွပွက်တယ်။ဒါကြောင့်ဇာရောတို့ဆိုတာကတော့ကိုယ်အိမ်ထဲမှာလည်းမေတ္တာထား၊ကိုယ်စိတ်ထဲမှာလည်းမေတ္တာထား၊ကိုယ်မိသားစုမှာလည်းမေတ္တာထား
ยังว่าตัวยังว่าตัวเองนี่เจ็บบ่พอเรียกพอมาแล้วเมตตาเดียวก็กว่าจะเมตตาอย่างอยู่ไม่ดีมาละดีมาละได้ยังเมตตาเดียวก็น่าได้หัวลงก็ได้ยังมาฟังตัวฟังตัวดีกว่าฟังน่าเจ็บเมตตาเนี่ยมาเมตตาพอนั่งยาวละดีเอาไปละได้ยังแล้วสิได้จ้ะอารมณ์เมตตาสังโฆเจ็บต้องไหนได้เจ็บต้องเจ็บต้องมีรอเมตตาเดียวเนี่ย เมตตาเนี่ยก็ท่องไปเลยในวันที่ยาววันหันจะเดือดร้อนเมื่อเช้าวันนี้จะรอดูกันเมตตาลีลาการอลอดีตามาบาดูดูทางการอเมตตาลีลาลาดีฮิโนทางดูบุติตาบะจาลอดีตมาดาวันนี้ขอมีโบราณลอดาตาบาดเดือนนั้น เมตตาลีลาการเมตตาอิรุภวยอยู่บ่าวไว้ไว้ละแม่นดิตามาตะวะตะเวอีญาณสิบอันตรีท่องนาคำว่าตานาเลยลูกขังการอดูแลวันตานาเลยเสียงยุบนั่นลงเสวะละไงของท่านตาก็อยู่ได้บาดูยังเลี้ยงเวรเวรมาข้าเอกยาสิบช่องเนี่ยอันตรีเมตตาการเนี่ยท่องดอกไม้เงยเงยเมตตาลีลาลาดีเมตตาพวยเลยยาเอิดะท่องเดียววันเดือดเนี่ยเมตตาลีลาลาดีเมตตาพวยเลยยาเอิดะท่องเดียววันเดือดดีผู้ดีตาอาภองพองร้อนจงมามาละดูจีอาคองก็ เอตังตวะเขวะอภิยังวายะวะตะตะวะโตติทุกขังทุกข์สิกังภิยังวายะวะตะตะวะชังตะระมุจะปะติโสตะติ อารมณ์ของการมาในขุนจะมาใส่ชั้นลาบิดอัตนามาตุระต้องได้ยาวเจ็ดจันทร์จูบกวนนะอัตุจักรเดชดุขะคาดิยินดอกมุจจาวะดี